ီကနေ့1356ခုနှစ်ဦးတကူလာဇန်10ရက်နေ့စံတရနေ့1969ခုနှစ်အေဗီလာ18ရက်ဒီကနေ့6နာရီနဲ့10မိနစ်အချိန်မှာဘုန်းကြီးတို့တရားဝေစသည်ညောင်းကုန်ညာဟမ်ညောင်းมาတယ်တဲ့ကဲညောင်းရင်တရားဒီတယ်မဲ့အဆုံးသတ်လိုက်ကြအောင်မညောင်းဘူးတဲ့အဲညောင်းတဲ့လူကိုညောင်းတယ်ညောင်းတယ်လို့မှားတဲ့အဲတတိပဋ္ဌာန်၄ပါးဆိုညောင်းတာဝေဒနာ ानु ဘသနာတတိပဋ္ဌာန်မှတ်လိုက်ဟုတ်ကဲ့လားဒုက္ခဝေဒနာဆိုတာနိဗ္ဗာန်တကားဖွင့်နေတော့မဟုတ်လားမှန်ပါဗျာတော့ရောက်ရထားပြီမပြောက်စေနဲ့မိနစ်30လောက်တော့ဟောရမှာပေါ့လေဟုတ်ကဲ့လားမှန်ပါဗျာနောက်နေ့တွေလည်းဟောဖို့ရှိသေးတော့ဟိုနဲ့ဖြန်းတပက်ခါဖိနှွဲကဟာအဲ့ဒါကြောင့်ချွေချွေတာတာချွေချွေတာတာဟောရမှာနော်ပင်မနဲ့အဲ့ဒီညောင်းတာပင်မတဘောအလောက်ကြီးထိုင်နေရတာအဲအဲ့ဒါကြောင့်သနာညာတာမဟာကရုဏာနဲ့နော်ဘာတရားဟောရဝိပန္နတာတရားမနေ့ကသင်ညာဝိပန္နတာနဲ့စိတ်ဓာဝိပန္နတာပြောခဲ့ပြီဟုတ်တယ်မဟုတ်လားမှန်ပါဗျာဒီကနေ့ဘာဝိပန္နတာပြောရမလဲဒိဋ္ဌိဝိပန္နတာပြောရမလဲဒိဋ္ဌိဝိပန္နတာပြောရင်အကျဉ်းချုပ်ပြောတာတောင်သုံးရပြောရလိမ့်မယ်နော်เออဟုတ်ပြီဒိဋ္ဌိဝိပန္နတာဆိုတာအတိအမြင်အယူအဆမှားသည်တဲ့အယူဝါဒဖောက်ပြန်ခြင်းလို့ဆိုနိုင်တာပေါ့ဟုတ်ကဲ့လားအယူဝါဒဖောက်ပြန်ခြင်းဒါကြောင့်မလို့မှန်မှားသိမှားအမြင်မှားလွယ်အောင်လို့အမြင်မှားပြောတယ်ဒိဋ္ဌိဆိုတဲ့စကားလုံးရဲ့အဓိပ္ပာယ်ကအမြင်လို့ဒီလိုအဓိပ္ပာယ်ရတယ်မာယာနဲ့အမြင်မှန်ကန်တဲ့အမြင်ကောင်းတဲ့အမြင်မကောင်းတဲ့အမြင်မဖောက်ပြန်တဲ့အမြင်ဖောက်ပြန်တဲ့အမြင်ဒါလို့အမြင်လို့တည့်ရိုက်အဓိပ္ပာယ်ရတယ်အဲ့ဒါကိုမှအယူအဆအယူဝါဒလို့သင်လျောင်းပြောကြတယ်ဒါကြောင့်မလို့ဒိဋ္ဌိဝိပန္နတာဆိုတာအမြင်မှားခြင်းအယူဝါဒမှားခြင်းဖောက်ပြန်ခြင်းဟုတ်ကဲ့လားဒါတော့အယူဝါဒဖောက်ပြန်တာမှာမမှန်တဲ့အယူဝါဒမမှန်တဲ့အသိအမြင်မှန်သမျှဒိဋ္ဌိဝိပန္နတာကြီးပဲအဲ့ဒီဒိဋ္ဌိဝိပန္နတာအမြင်မှားအမြင်ဖောက်ပြန်တာတည်းမှာအကြီးမားဆုံးအကြီးကျယ်ဆုံးဒိဋ္ဌိ၃ခုကျန်ကန်ကဖော်ပြတယ်ဘာဒိဋ္ဌိတွေလဲဆိုတော့အာဟိတုကဒိဋ္ဌိအာကိရိယာဒိဋ္ဌိနတ္ထိကဒိဋ္ဌိအဟေတုကဒိဋ္ဌိဆိုတာဟေတုအကြောင်းအာကမကကရှိဟေတုကအကြောင်းရှိအဟေတုကအကြောင်းမရှိလောကမှာဖြစ်ဖြစ်သမျှအရာတွေဟာအကြောင်းမရှိပါဘူးတဲ့အကြောင်းကြောင့်ဖြစ်တာမဟုတ်ပါဘူးသူပုံတော်သလိုဖြစ်တာပဲအဲ့ဒီအယူဝါဒကိုအဟေတုကဒိဋ္ဌိခေါ်တယ်လူတယောက်ချမ်းသာတယ်အကြောင်းမရှိပါဘူးချမ်းသာတဲ့အခါသူချမ်းသာရင်ချမ်းသာသွားတာပဲ။ဘာကြောင့်မှမဟုတ်လူတယောက်ဆင်းရဲတယ်ဆင်းရဲတာလည်းအကြောင်းမရှိပါဘူး။သူကသူဆင်းရဲနေတဲ့အခါဆင်းရဲတာပဲအဆင်မပြေ။လူတယောက်ကုသိုလ်ကောင်းမှုတွေပြုနိုင်တယ်။သူကုသိုလ်ကောင်းမှုပြုနိုင်တာအကြောင်းမရှိပါဘူး။သူကသူပြုနိုင်တဲ့အခါပြုနိုင်တာပဲ။အဲဒါလို့ဘာပဲဖြစ်ဖြစ်ချမ်းသာတာပဲဖြစ်ဖြစ်ဆင်းရဲတာပဲဖြစ်ဖြစ်အကြောင်းမရှိဘူးပုံတော်သလိုဖြစ်တာပဲလို့
อยู่ได้อยู่วาระก็อเหตุกะทิฏฐิโลกมาอาจารย์ไม่ใช่เว้ยเนี่ยผิดตาใช่ดล่ะใช่ครับอกุดีมาปริตะเตียนานี่แหละเตียนาผู้ดีหยอกล่ะอาจารย์ใช่ดล่ะใช่ครับบาอาจารย์น้อတရားလိုလားတဲ့စိတ်မဟုတ်လားတရားလိုလားတဲ့စိတ်ဒီဟူသောအကြောင်းကြောင့်ရောက်လာတယ်ရောက်လာလို့တရားနာရတယ်တရားကိုလိုလားတဲ့စိတ်ကအကြောင်းဒီကိုရောက်လာခြင်းကအကျိုးအဲ့တော့အကြောင်းမရှိဘဲဖြစ်တာဟုတ်ကဲ့လားအဲ့ဒါလိုပဲအစစအရာရာအကြောင်းကြောင့်ဖြစ်တဲ့အကျိုးတရားတွေကြီးပဲဒါကြောင့်မြတ်စွာဘုရားကလောကကြီးဟာကြောင်းကျိုးသဘာဝတရားကြီးတဲ့ပါတယ်တော့လောကကြီးကအကြောင်းရှိတော့အကြောင်းကြောင့်အကျိုးတွေဖြစ်အဲ့ဒီအကျိုးကတခါအကြောင်းဖြစ်ပြန်တော့နောက်တခါအကျိုးတစ်ခုကိုဖြစ်ပေါ်စေတယ်ပြီးတော့တခါနောက်တခါသူကအကျိုးဖြစ်ပြန်တော့အဲ့ဒီအကျိုးကနောက်အကျိုးတစ်ခုကိုဖြစ်ပေါ်စေတယ်အဲ့ဒါလို့နဲ့ကြောင်းကျိုးဆက်သွဲပြီးတော့လောကကြီးဆိုတာဖြစ်နေတာဟုတ်သလားအဲ့ဒါလိုယူဆရင်အာဟေတုကဒိဋ္ဌိဟုတ်သလားမဟုတ်ဘူးလားမှန်ပါဗျာဒါတော့ယောဂီတို့အခုပဲကြည်စံမှာယောဂီတို့ပဲရွတ်ဖတ်လာတာအဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏံဝိညာဏပစ္စယနာမရူပံနာမရူပပစ္စယသလာယတနံအဲ့ဒီမှာအဝိဇ္ဇာပစ္စယမသိလို့သင်္ခါရပြုလုပ်မိသည်သင်္ခါရပစ္စယပြုလုပ်ခြင်းဟူသောအကြောင်းကြောင့်ဝိညာဏစိတ်ဝိညာဉ်ဖြစ်ပေါ်သည်ဝိညာဏပစ္စယစိတ်ဝိညာဉ်ဟူသောအကြောင်းကြောင့်နာမရူပံနာမ်ဆက်ဆက်ရုပ်အဆက်ဆက်ဖြစ်ပေါ်သည်နာမရူပပစ္စယနာမ်ဆက်ဆက်ရုပ်အဆက်ဆက်ဟူသောအကြောင်းကြောင့်ဖတ်သောအာယုန်နှင့်တွေ့ထိမှုဖြစ်ပေါ်သည်ဖတ်သောပစ္စယအာယုန်နှင့်တွေ့ဆုံမှုသောအကြောင်းကြောင့်ဝေဒနာခံစားမှုဖြစ်ပေါ်သည်ဝေဒနာပစ္စယခံစားမှုဟူသောအကြောင်းကြောင့်တဏှာตาယာတတ်မဲ့မှုဖြစ်ပေါ်သည်တဏှာပစ္စယตาယာတတ်မဲ့မှုသောအကြောင်းကြောင့်ឧបာဒါနံစွဲလမ်းမှုဖြစ်ပေါ်သည်ឧបာဒါနပစ္စယစွဲလမ်းမှုသောအကြောင်းကြောင့်ဘဝစွဲလမ်းတာကိုရအောင်လုပ်တဲ့အလုတ်ခေါ်တဲ့ကာမဘဝဖြစ်ပေါ်သည်ဘဝပစ္စယပြုလုပ်မှုသောအကြောင်းကြောင့်ဇာတိဘဝသည်ဖြစ်ပေါ်ရသည်ဇာတိပစ္စယဘဝသည်ဖြစ်ခြင်းကြောင့်ဇရာဥယသည်မရဏံသေးရသည်တောကောဆိုရင်ဘူးတောကဆိုရင်ဘူးဆွေးရသည်ပရိဒေဝငိုကြွေးရသည်ဒုက္ခကိုဆင်းရသည်ဒေါမနတစိတ်ဆင်းရသည်ဥပါယတာစိတ်နှလုံးပြင်းစွာပူလောင်ပင်မညရသည်ဘဝအသည်ဖြစ်လိုက်တာနဲ့ပဲတဲ့ပူရတယ်နားရတယ်သိရတယ်ဆိုရင်ပူဆွေးငိုကြွေးကြရတယ်ကိုဆင်းရဲကြရတယ်စိတ်ဆင်းရဲကြရတယ်စိတ်နှလုံးပြင်းစွာပူလောင်ပင်မညရတယ်ဆိုတဲ့အကျိုးတွေဖြစ်လာတယ်အဲ့ဒီတော့အဲ့ဒါဟာတူတူဆိုလို့ရှိရင်မြတ်စွာဘုရားဗာမိတ်တာတော့အကြောင်းကြောင့်အကျိုးဖြစ်တာလောကဆိုတာကြောင်းကျိုးဆက်သွယ်မှုသဘောတရားမျှပဲဟုတ်တယ်မဟုတ်လားမှန်ပါဗျာမသိလို့ပြုလုပ်မိသည်ပြုလုပ်မိလို့စိတ်ဝိညာဉ်ဖြစ်သည်စိတ်ဝိညာဉ်ကြောင့်နာမ်ရုပ်ဆက်ဆက်ဖြစ်သည်နာမ်ရုပ်ဆက်ဆက်ကြောင့်အာယတန6ပါးဖြစ်သည်အာယတန6ပါးကြောင့်အာယုန်နဲ့တွေ့ဆုံမှုဖြစ်သည်တွေ့ဆုံမှုကြောင့်ခံစားမှုဖြစ်သည်ခံစားမှုကြောင့်ตาญาตတ်မဲ့မှုဖြစ်သည်ตาญาตတ်မဲ့မှုကြောင့်စွဲလမ်းမှုဖြစ်သည်စွဲလမ်းမှုကြောင့်ပြုလုံမှုဖြစ်သည်ပြုလုံမှုကြောင့်ဘဝသည်တဖန်ဖြစ်ရပြန်သည်ပြုလုံမှုကြောင့်ဘဝသည်ဖြစ်တယ်ဆိုတာသဘောပေါက်သလားဘယ်လိုပေါက်တော့
မနေ့ကမာလာဘာရီနတ်သားရဲ့နတ်သမီးကဘာဖြစ်တယ်တဲ့လူဘဝရောက်တော့ခင်မောင်းဟောင်းနဲ့ပြန်မောင်းထုတ်ရပါလို့ဤဆိုပြီးဘာတွေလုပ်တော့ကုသိုလ်ကောင်းမှုတွေလုပ်တယ်ဟုတ်တယ်မဟုတ်လားကုသိုလ်ကောင်းမှုတွေလုပ်တော့အဲ့ဒီကုသိုလ်ကောင်းမှုဆိုတော့အလောက်ကသူ့ကိုဘယ်ပြစ်တင်လိုက်တော့နတ်ပြည့်ပြစ်တင်လိုက်တော့နတ်ဘဝဇာတိမရဘူးလားအဲ့ဒါဘဝပစ္စယဇာတိဘဝပစ္စယပြုလုံးမှုဟူသောအကြောင်းကြောင့်ဇာတိဘဝသည်တဖန်ဖြစ်ရပြန်သည်အကြောင်းကြောင့်အကျိုးဖြစ်တာဟုတ်ကဲ့လားဘဝသည်ဖြစ်ခြင်းကြောင့်ဩရသည်သေရသည်စိုးရိမ်ပူဆွေးငိုကြွေးကြရသည်ကိုယ်ဆင်းရဲကြရသည်စိတ်ဆင်းရဲကြရသည်စိတ်နှလုံးပြင်းစွာပူလောင်ပင်ပန်းကြရသည်ဤပုံဤနည်းဖြင့်ချမ်းသာမဖက်ဆင်းရဲတက်တက်ဖြစ်သောကြောင်းကျိုးဆက်သွယ်မှုဒုက္ခအစုအပုံကြီးဖြစ်ပေါ်လာသည်ဟုတ်ကဲ့လားဘာအစုပုံကြီးတဲ့တော့ကြားဘူးလားကြားပါတယ်ဗျာဘယ်တော့ကတော့စာမျက်နှာလေးမြပြောနိုင်နေလားဘလောက်36တက်လှမ်းကြည့်ကြတာမဟုတ်လားမသိဘူးဘယ်နဲ့တော့ပါတဲ့တော့ခေါင်းစီးရပဋိစ္စသမုပ္ပါဆိုတဲ့စကားလုံးကเจ้าจุဆက်ตွယ်မှုတရားတဲ့ဟုတ်ကဲ့လားဥဒိဘေပါပါတဲ့တော့အင်္ဂလိပ်လိုတော့များသောအားဖြင့် dependent origination လို့ဘာသာပြန်ရတယ် dependent origination ဆိုတာအစင်းစင်းအချင်းချင်းမှီသွဲပြီးတော့ဖြစ်ပေါ်လာတဲ့တရားတွေဘယ်လိုမှီတွဲတာလဲဆိုအကြောင်းအကျိုးအနေနဲ့အချင်းချင်းမှီတွဲပြီးဖြစ်ပေါ်လာတဲ့တရားတွေစကားလုံးလေးလည်းမှတ်ထားကြဗါတဲ့တော့ dependent origination နဲ့ dependent origination နဲ့တပည့်တော်ကတော့တခါတရံလွယ်အောင်ဒီလိုပြောတယ် the law of causal relation လို့ပြောတယ် the law of causal relation ကြောင်းကျိုးဆက်သွယ်မှုနေရာမှာပဋိစ္စသမုပ္ပါဟုတ်ကဲ့လားဂိုင်းဆိုသမှမြန်မာပဋိစ္စသမုပ္ပါဟုတ်တယ်မလားမှန်ပါဗျာဆိုသဘောတိပိဆိုတော့စာအုပ်ထဲရှိတာနဲ့ရွတ်တာမျိုးမလုံးနဲ့ဆိုသိလို့ဆိုတာအဝိဇ္ဇာပေါ့ပြုလုပ်တယ်ဆိုတာသင်္ခါရပေါ့စိတ်ဝိညာဉ်ဆိုတာဝိညာဏံဝိညာဉ်ပေါ့နာမ်ရုပ်အဆက်ဆက်ဆိုတာနာမရူပံပေါ့အာယတန6ပါးဆိုတာသလာယတနပေါ့သ6လာယတနအာယတနသလာယတနအာယတန6အာယတန6ပါးသိသလားပါတယ်ပါလေအဲ့ဒီမျက်စိတွေနားတွေနှာတွေရှားတွေကိုယ်တွေစိတ်တွေဖြစ်လာတာအမိမွန်းထဲမှာနာမ်တွေဆက်ဆက်ရုပ်တွေဆက်ဆက်ဖြစ်လို့သာအချိန်ကြတော့အဲ့ဓာတွေပေါ်လာတာတဲ့ဟုတ်သလားအဲ့ဒါကိုပြောတာနော်နောက်အာယတန6ပါးဖြစ်တော့အာယုန်နဲ့တွေ့ဆုံမှုဖြစ်ရတဲ့ဖတ်တာပေါ့အာယုန်နဲ့တွေ့ဆုံမှုကြောင့်ခံစားမှုဖြစ်ရတယ်အာယုန်နဲ့မှတွေ့ရင်တော့ကောင်းနိုင်ရင်လည်းခံစားမိပြီလေမကောင်းနိုင်ရင်လည်းခံစားမှုပြီလိမ့်မယ်ခံစားမှုဖြစ်တဲ့ဝေဒနာပေါ့
ခံစားမှုကြောင့်ตายาတတ်မဲ့မှုဖြစ်တယ်တဲ့ခံစားလိုက်ရတာ ਨੇ သဘောကျသွားတယ်သဘောကျတယ်ဆိုတော့လောဘပဲမဟုတ်လားตายาတတ်မဲ့တာဟုတ်တယ်မဟုတ်လားမနေ့အာယုံတော့ကဘာစားရတော့မကောင်းဘူးမဟုတ်လားမကောင်းပါဘူးဩကောင်းတော့သဘောမကျဘူးလားကောင်းနေဆိုတာဒုက္ခဝေဒနာကောင်းသောခံစားမှုဟုတ်တယ်မဟုတ်လားသဘောကျတယ်ဆိုတာตายาတတ်မဲ့တဲ့တဏှာနော်ကြာစံကြောဘောตายาတတ်မဲ့တဲ့တဏှာဖြစ်သွားပြီဘာဖြစ်လို့တော့ကောင်းနေခံစားမှုခံစားလိုက်လို့ဟုတ်တယ်မဟုတ်လားဘာကြောင့်များကောင်းနေလို့ခံစားလိုက်တယ်လဲဆိုတော့အမှတ်လွတ်သွားလို့မဟုတ်ဘူးလားအမတ်မလုတ်လို့မလို့သေချာကြကြနာနာမှတ်ရင်တော့ကောင်းတယ်လို့သိပါမလားသိပါပါဗျာအဲအဲ့တော့ကောင်းတယ်လို့ရှောက်တာထောက်တော့အားဖြင့်တော့ဒီသံဃာတွေအမတ်လွတ်နေပြီဟုတ်ကဲ့လားအဲ့လိုဆိုလို့ရှိရင်ဟိုလိုတစ်မျိုးမပြောနိုင်ဘူးလားဘယ်လိုပြောရမလဲအရှင်သာမစားဘူးအသေးသာစားနေကြသည်မျောနေတာဩအေးအေးညောနေတာလေသူကမျောဘူးတော်နာဒါကြောင့်မလို့သူကိုတွေ့ပြောပြတာနော်ခံစားမှုကြောင့်ตายาတတ်မဲ့မှုဖြစ်သည်ตายาတတ်မဲ့မှုဆိုတာတဏှာตายาတတ်မဲ့တာရင်ရမနေတော့စွဲလန်းလာရောအမလေးဒီကြာသံကျော်လေးနဲ့ဖြံများကျွေးရင်ပိုကောင်းမှာနော်ဒါဆွဲလန်းတာမဟုတ်လားတရားတက်မလို့ဆွဲလန်းသည်ဆွဲလန်းတဲ့အခါကျတော့ဆွဲလန်းတဲ့ဟာရအောင်လုပ်သည်ဆွဲလန်းတာကဥပါဒံရအောင်လုပ်တာကကမ္မဘဝဟုတ်ကဲ့လားဘလို့ရအောင်လုပ်တယ်လေလို့ဆိုတော့ဆရာတော်လာလျှောက်တဲ့ဆရာတော်ဘုရားနဲ့ပြန်ဒီလိုကြာသံကျော်ကျွေးဖို့ရမိဖို့ပြောပေးပါဦးဘုရားဟုတ်တယ်မဟုတ်လားကိုယ်လှုပ်လားနှုတ်လှုပ်လားနှုတ်အလုံးဝစီကမဟုတ်ဘူးလားအဲ့ဒီအလုံးဘာကြောင့်ဖြစ်ဆွဲလာမှုလို့ဖြစ်အဲ့ဒီအလုံးကိုကာမဘဝခေါ်တယ်ဟုတ်ကဲ့လားအဲ့ဒီအလုံးကစေတနာအားကောင်းလို့ကောင်းတာဖြစ်ရင်လည်းကောင်းတဲ့စေတနာအားကောင်းလို့မကောင်းတာဖြစ်ရင်လည်းမကောင်းတဲ့စေတနာအားကောင်းပြီဆိုရင်အဲ့ဒီအလုံးကအခွနာမိန်းကလေးကိုနှက်ပြေပို့လိုက်သလိုချမ်းသာတဲ့ဘဝပဲဖြစ်ဖြစ်ဆင်းရဲတဲ့ဘဝဖြစ်ဖြစ်ဖြစ်ပို့လိုက်ကြောအဲ့ဒီချမ်းသာတဲ့ဘဝဆင်းရဲတဲ့ဘဝရတာကဇာတိဘဝသိဖြစ်တာမဟုတ်လားလှုပ်လို့ဖြစ်တာမလှုပ်ရင်မဖြစ်ဘူးလှုပ်တာလည်းရည်ရွယ်ချက်ပါပြီးလှုပ်လို့မဟုတ်လားဘယ်လိုရည်ရွယ်ချက်နဲ့တော့ကောင်းတဲ့ဘဝရရဘာလို့ဤဆိုးတဲ့ဘဝရရဘာလို့ဤဟုတ်တယ်မလားအဲ့ဒီရည်ရွယ်ချက်နဲ့လှုပ်လို့ဘဝသိဖြစ်သည်ဘဝသည်ဖြစ်ပြီဆိုလို့ရှိရင်တော့ဘာတွေဖြစ်ရမလို့ပါတယ်အိုအိုရမယ်နာရမယ်သိရမယ်ဟုတ်တယ်မလားအဲ့ဒီအတိုင်းအကြောင်းအကျိုးအဆက်ဆက်ဖြစ်တာကိုပဲဘဝသံတရာလို့ခေါ်တာမဟုတ်လားမှန်ပါဗျာအဲ့တော့အကြောင်းမရှိဘဲနဲ့ဖြစ်တယ်ဆိုတာဟုတ်ပါမလားမှန်ပါဗျာမဟုတ်ရင်အဲ့ဒီအယူဝါဒမှန်တယ်ပြောမလားမှားတယ်ပြောမလားမှန်ပါဗျာအကြောင်းမရှိဘူးလို့ယူဆတဲ့အယူမှအဟေတုကဒိဋ္ဌိဟုတ်ကဲ့လားဗာဒိဋ္ဌိတဲ့တော့အဲ့ဒါနဲ့ရှင်ရဲ့တခြားဒိဋ္ဌိတစ်ခုရှိသေးတယ်သူ့ကိုတော့ဒိဋ္ဌိကြီးသုံးပါးတဲ့တော့မသွင်းဘူးမသွင်းမိမယ်လို့ဒိဋ္ဌိကြီးသုံးပါးတဲ့ကနေပြီးဖြာထွက်တဲ့ဒိဋ္ဌိခေါ်တဲ့ဝိသမဟေတုဒိဋ္ဌိတဲ့ဗာဒိဋ္ဌိတဲ့တော့ဝိသမဟေတုဒိဋ္ဌိအဟေတုကဒိဋ္ဌိလဲဒိဋ္ဌိဝိပန္နသပဲဝိသမဟေတုကဒိဋ္ဌိလဲဒိဋ္ဌိဝိပန္နသပဲဝိသမဟေတုကဒိဋ္ဌိဆိုတာမှားသောအကြောင်းကိုလက်ညှိုးထိုးပြပြီးတော့အဲ့ဒီအကြောင်းကြောင့်ဖြစ်ကြတာလို့ယူဆတဲ့အယူဝါဒဟာဝိသမဟေတုကဒိဋ္ဌိမဟုတ်မမှန်သောအကြောင်းကို
အကြောင်းအဖြစ်ယူဆတဲ့အယူအဆဟာဝိတမဟေတုကဒိဋ္ဌိဥမာလူဘာလို့ဖြစ်တယ်လဲနည်းနည်းခုနပြောတဲ့ကာမဘဝကြောင့်မဟုတ်လားကာမဘဝဆိုတာစေတနာတို့မဟုတ်ကံပဲမဟုတ်လားဟုတ်လားအဲ့ဒါကြောင့်ဖြစ်တာမဟုတ်လားအဲ့ဒါလို့ဖြစ်တယ်ဆိုရင်တော့အကြောင်းအကျိုးသဘာဝကြလားကြတယ်ဟုတ်ကဲ့လားဒါဖြင့်တချို့ကယူဆရရရှိတယ်မဟုတ်လားလူဘာကြောင့်ဖြစ်တယ်ဆိုတာတချို့အယူဆရှိသေးတယ်မဟုတ်လားဘာကြောင့်ဖြစ်တာလဲတော့ထာဝရဘုရားသခင်ဖြန့်စင်းလို့ဖြစ်တာမဟုတ်လားအဲ့လိုမယူဆဘူးလားထာဝရဘုရားသခင်ဝင်ဖြန့်စင်းတော့လူဖြစ်လာတယ်အန္လာရှင်မြတ်ဖြန့်စင်းတော့လည်းလူဖြစ်လာတယ်မဟာဗြဟ္မာကြီးဖြန့်စင်းတော့လည်းလူဖြစ်လာတယ်တဲ့သူတို့အကြောင်းကမနေ့တော့အဲ့ဒီအကြောင်းမှန်လောက်လားမှန်ပါပါတကယ်လို့သာအဲ့ဒီ creator ခေါ်တဲ့သာဝရဘုရားသခင်တို့အန္လာရှင်မြတ်တို့မဟာဗြဟ္မာတို့ဖြန့်စင်တာဆိုရင်တော့အကုန်လုံးချောချောလှလှဒီလေးကြီးဖြန့်စင်မှာမဟုတ်လားမှန်ပါပါကဲအခုအကုန်ချောလားမှန်ပါပါချောတာနဲ့မချောတာဘယ်ဟာများမှန်ပါပါနည်းနည်းလားအဲ့ဒါမချောတာပါဖြန့်စင်းထားတယ်ဆိုတော့အဲ့ဒီ creator ခေါ်တဲ့ဖြန့်စင်းရှင်ရဲ့စေတနာညံ့တယ်လို့ပြောမှာပေါ့မဟုတ်ဘူးလားဒါပြင်မဲ့လို့အင်မတန်မြင့်မြတ်တဲ့ဖြန့်စင်းရှင်ဆိုရင်တော့စေတနာညံ့မှာမလားမညံ့ရင်တော့အကောင်းကြီးဖြန့်စင်းရမှာပေါ့မဟုတ်လားအဲ့တော့အခုတော့အကောင်းကြီးမဖြစ်အဆိုးပါဖြန့်စင်းထားတယ်ဆိုတော့ဒါဖြန့်စင်းတာမဟုတ်ဘူးလို့မပြောနိုင်ဘူးလားဘုန်းကြီးငငယ်လေးရ3ဝါရောက်တော့ကထမရဲ့အဲ့လောက်ကထင်တာပဲဟိုအခုမဟာဗန္ဓုလပညာနာက Immanuel Charles ရာ Baptist Charles အဲ့ဒီသွားပြီးတော့သင်းအုပ်ဘုန်းကြီးအမေရိကန်စီသွားပြီးဘုန်းကြီး Bible သွားသင်တယ်တမန်ကျမ်းစာသွားသင်တယ်အမေရိကန်ဘုန်းကြီးဆိုတော့လေသူတို့ကတော့လူဘော့လေအဟသိတဲ့ဘောကြတာသူကအောင်မိတယ်ဒီကူတော်တော့ငါတို့ပဲပါတော့မယ်ပါတော့မယ်နေကြအဲ့လိုအောင်မိတယ်တခါတည်းရန်ဘုန်းကြီးမသွားနိုင်ဘူးနေမကောင်းထိုင်မသာဖြစ်တယ်ဆိုအမကြောင်းကြောင်းလာမေးစေတီပါလေးပေးဆရာအောင်ခေါ်ပေးရမလားတောင်းလို့သေးအမလို့ပါဘူးလို့အဲ့လောက်ကြောင်းကြီးစိုက်တာသူစိတ်ထဲကတော့ပိုင်ပြီလို့အောင်မိတာအဲ့တော့ဘုန်းကြီးကတော့တခြားဟုတ်ပါဘူးအင်္ဂလိပ်စကားပြောခြင်းလို့ဒါကြောင့်တက်တဲ့ Bible သွားသင်တာသူနဲ့ကြတော့စကားပြောလို့ရတယ်နည်းအဲ့ဒီဖြန့်စင်းတဲ့ကိစ္စတွေပြောမိတဲ့အခါကျတော့ဘုန်းကြီးကပြောတယ်ထာဝရဘုရားရှင်ဟာမဟာကရုဏာတော်တခင်မဟုတ်လားလို့တတ္တဝါများပေါ်အမှန်တန်သနာကျင်လာတဲ့ပုဂ္ဂိုလ်မဟုတ်လားဆိုဟုတ်တယ်တဲ့မဟာကရုဏာတခင်ပဲဒါဖြင့်မဟာကရုဏာတခင်ကကြားတွေခြင်းတွေမွေတွေဘာလို့များဖြန့်စင်းပေးတော့လို့အဲ့ဒါတွေကလူတွေကိုတတ္တဝါတွေကိုမွေရလဲကြိုက်တတ်တယ်ကြားရလဲကြိုက်တယ်ချင်းနေရလဲကြိုက်တယ်ဆိုတော့အဲ့ဒါတွေတော့ဖြန့်စင်းမှုမကောင်းပါဘူးခဏသူတွေ့သွားတယ်တွေ့သွားပြီသူ့မှာလဲအဖြေရှိတယ်သူ့အဖြေကအဲ့ဒါကတဲ့လောကကြီးအလှဆင်မှုဖြန့်စင်းတာပါတဲ့အဲ့လိုပြောအဲ့လိုဖြေတယ်အဲ့တော့ဘုန်းကြီးကတဆင့်တက်တယ်အလှဆင်တယ်ဆိုတာအပြစ်ကင်းတဲ့အလှဆင်ရင်ကောင်းတာဘောလို့အခုကအပြစ်မှမကင်းတဲ့ဟာအလှဆင်တယ်ဆိုတော့သာဝရဘုရားသခင်ရဲ့မဟာကရုဏာကတန်တရားရှိစရာဖြစ်နေတယ်ဒီခါကျတော့သူ့အဖြေမရှိတော့ဒီတော့ဖြန့်စင်းခြင်းကြောင့်ဖြစ်ပေါ်လာတယ်ဆိုတော့အကြောင်းပြဟာလက်ခံနိုင်တော့သလားလက်မခံနိုင်တော့ဘူးလားအဲ့ဒါကိုဝိသမဟေတုခေါ်တယ်လက်မခံနိုင်လောက်တဲ့အကြောင်းကိုအကြောင်းပြတဲ့အယူဝါဒတနည်းအကြောင်းမှားကိုအကြောင်းပြတဲ့အယူဝါဒအဲ့ဒါလဲဒိဋ္ဌိဝိပန္နတာပဲနာအကိရိယာဒိဋ္ဌိဒိဋ္ဌိကြီးတုံးမရရကိရိယာဆိုတာပြုကာမြပြုကာမြကိုကိရိယာလို့ခေါ်တယ်စကလုံးကတော့လူတွေသိထားတဲ့ကိရိယာဆိုတဲ့စကလုံးနဲ့အတူတူပဲအတိတ်ကိရိယာအနာဂတ်ကိရိယာပစ္စုပန်ကိရိယာဆိုတဲ့စကလုံးနဲ့အတူတူပဲကိရိယာပြုခြင်းပြုကမတ္တပြုကမြအဋ္ဌိဒိဗေပြုကမအဲ့တော့အကိရိယာဆိုတာဘာလို့လို့တဲ့
လှုပ်လိုက်တာပဲရှိတယ်တဲ့အဲ့ဒီအလုပ်ကြောင့်အကျိုးမရှိဘူးတဲ့ဘာမှမဖြစ်ပေါ်ဘူးတဲ့အကိရိယာဆိုတာလှုပ်လိုက်တာပဲရှိတယ်လူတတ်လိုက်တယ်ပြီးပြီဒါသူဟာသူသေးတာတခြားပဲကိုယ်ကလှုပ်တာလှုပ်တာတခြားပဲလှုပ်ပြီးပြီးပြီးကောင်းတာမကောင်းတာရဲ့လို့မရှိဘူးအကျိုးဖြစ်ပေါ်တယ်မဖြစ်ပေါ်ဘူးလို့လည်းမရှိဘူးငွေတသိန်းလှူလိုက်တယ်ရှိလို့လှူလိုက်တာလှူပြီးပြီးသွားပြီအဲ့ဒါကြောင့်ဘာအကျိုးမှမရှိဘူးအဲ့ဒါကိုပြုကမတ္တမြပဲလို့ယူဆတဲ့အယူအဆပြုကမတ္တမြပဲဘာမှအကျိုးမရှိဘူးလို့ယူဆတဲ့အယူအဆအကိရိယာဒိဋ္ဌိဆိုလိုတာကတော့ကုသိုလ်ပြုလဲကုသိုလ်ကြောင့်ကောင်းကျိုးဖြစ်ပေါ်တာမဟုတ်ဘူးမဖြစ်ဘူးသူ့ပြီးပြီးရောအကုသိုလ်ပြုလဲအကုသိုလ်ကြောင့်မကောင်းကျိုးဖြစ်ပေါ်တာမရှိဘူးသူ့ပြီးပြီးရောဒါပဲအဲ့ဒါအကိရိယာဝါဒအကိရိယာဒိဋ္ဌိသူလဲပဲဒိဋ္ဌိဝိပန္နတာNow, နတ္ထိကဒိဋ္ဌိအဲ့ဒီနတ္ထိကဒိဋ္ဌိကြတော့ကြေကြေပြန့်ပြန့်ဖော်တာရှိတယ်ဒါပေမဲ့လို့အချင်းချုပ်ပြောလို့ရတယ်နတ္ထိကဒိဋ္ဌိဆိုတာနတ္ထိဆိုတာမရှိတာနတ္ထိကဒိဋ္ဌိဆိုတာမရှိဘူးလို့ယူဆတဲ့အယူမှားဘာမရှိတာလဲလို့ဆိုတော့နတ္ထိဒိဏံပေးလှူခြင်းကြောင့်အကျိုးမရှိဘူးလေလှူခြင်းကြောင့်အဲ့ဒီအလှူကြောင့်ရရှိမဲ့စီဘောဥစ္စာပြည့်စုံခြင်းခြားစားတဲ့အကျိုးတွေမရှိဘူးတဲ့။နတ္ထိယိဋ္ဌံကြီးကြဲကြဲလှူလဲပဲဘာကျိုးမှမရှိပါဘူးတဲ့။နတ္ထိဟုတံပြုသင်ပြုတိုင်းလို့အဲ့ဝပြုတာတွေလည်းပဲဘာကျိုးမှမရှိပါဘူးတဲ့။ကိုယ်အိမ်အဲ့တယ်လာတဲ့ကိုရှိလို့မလို့ပေးလိုက်ကျွေးလိုက်တဲ့အဲ့ဒါဘာကျိုးမှမရှိဘူးတဲ့။နတ္ထိတုက္ကတဒုက္ကနာံကမ္မနံဖလံဝိပါကောကုသုကံအကုသုကံတို့ရဲ့အကျိုးဆိုတာမရှိပါဘူးတဲ့။နတ္ထိယံလောကောနတ္ထိပရောလောကောဒီဘဝဆိုတာလည်းမရှိဘူးတဲ့နောက်ဘဝဆိုတာလည်းမရှိဘူးတဲ့အကုန်လုံးမရှိပဲသူကနတ္ထိနတ္ထိနဲ့နတ္ထိယံလောကောနတ္ထိပရောလောကောဒီဘဝလည်းမရှိဘူးနောက်ဘဝလည်းမရှိဘူးနတ္ထိဩပပတ္တိကသတ္တာဥပပပတ္တိတန်အင်းနဲ့ဘွားကနေဖြစ်တယ်ဆိုတာနတ်ပြမဆိုတာလည်းမရှိပါဘူးတဲ့နတ္ထိလောကေသမဏဗျာမဏာသမေကတာသမာပဋိပန္နာလောကမှာကောင်းကောင်းမွန်မွန်ကျင့်လို့မို့ကိလေသာငြိမ်းဆင်းရဲငြိမ်းတဲ့ယဟန္တာအရှင်မြတ်တွေဆိုတာတမနာဆိုတာဗြဟ္မနာဆိုတာမရှိပါဘူးအတွက်ကအကုန်လုံးဘာမှမရှိတာ ਈ လူရင်းကတော့သူပြောချင်တာကအကြောင်းကြောင့်ဖြစ်တဲ့အကျိုးဆိုတာမရှိပါဘူးဒါပြောတာနတ္ထိကဒိဋ္ဌိသူပုံတော်သလိုဖြစ်တာပဲဘယ်နှစ်ပါးလဲပါပါလဲအဲ့ဒါကိုနိယတမိစ္ဆာဒိဋ္ဌိ၃ပါးလို့ခေါ်တယ်။နိယတဆိုတာအပယ်ကျမှမြဲသောမိစ္ဆာမှားယွင်းသည့်ဒိဋ္ဌိအယူဝါဒများနိယတမိစ္ဆာဒိဋ္ဌိသေရင်အပယ်ကျမှမုတ်ချဖြစ်တဲ့အယူမှားများတဲ့။ဘာခေါ်တော့သေရင်အပယ်ကျမှမုတ်ချဖြစ်တဲ့အယူမှားများတဲ့။ဟုတ်ကဲ့လားအဲ့ဒီတော့မှတခြားဒိဋ္ဌိတွေအများကြီးဒိဋ္ဌိဆို64ပါးတောင်ရှိတယ်။ဒါတော့ဒီ3ပါးကတော့အပြည့်အကြီးဆုံးဘာကြောင့်အပြည့်အကြီးဆုံးလဲဆိုတော့စဉ်းစားကြည့်ပါလား။လှူလို့အကျိုးမရှိဘူးဆိုဘယ်သူလှူမလဲ။ပိုက်ဆံကုန်တယ်မလှူဘူးပေါ့။အကျိုးမှမရပဲနဲ့။တခါသူမြတ်တတ်လို့မကောင်းကျိုးမရဘူးဆိုလို့ရှိရင်တတ်ချင်ရင်တတ်နေတော့မှာပေါ့။မဟုတ်လား။အဲ့တော့အပြည့်တွေမကြီးဘူးလား။ဒါကြောင့်မလို့ဒီဒိဋ္ဌိကြီးတွေကနိယတမိစ္ဆာဒိဋ္ဌိတွေတဲ့သေတာနဲ့အပယ်ကျမှမုတ်ချဖြစ်တဲ့အယူမှားတွေတဲ့ဒါကဒီ၃မျိုးလုံးက၃မျိုးလုံးခွဲထားပြီမဲ့လို့သဘောကိုစဉ်းစားကြည့်တော့အားလုံးအတူတူပဲအကရိယဒိဋ္ဌိပြုကမှတ်တာပဲပြုပြီးရင်ဘာမှမဖြစ်ဘူးဆိုတာလည်းပဲအကြောင်းရောအကျိုးရောပယ်ထားတာမဟုတ်ဘူးလားအဟိတုကဒိဋ္ဌိအကြောင်းမရှိဘဲနဲ့ဖြစ်တယ်ဆိုတာလည်းပဲအကြောင်းလည်းပဲအကျိုးလည်းပဲအကြောင်းမှမရှိဘူးဆိုတော့အကျိုးရှိဦးမလားမရှိတော့ဘူးဒါပဲထားတာပဲအဲနတ္ထိကဒိဋ္ဌိကလည်းလူချင်းကြောင့်အကျိုးမရှိဘူးဆိုတဲ့ပြင်အကျိုးပဲတဲ့ပြင်အကြောင်းကိုပဲရမရောက်ဘူးလားသုံးခုခွဲထားတော့လည်းပဲအဓိပ္ပာယ်ကသဘောအနေနဲ့အတူတူပဲအကြောင်းအကျိုးကိုပယ်ထားတဲ့အယူမှားတွေဒါပဲအကြောင်းရောအကျိုးရောပယ်ထားတဲ့အယူမှားတွေအဲ့ဒါတွေဒိဋ္ဌိဝိပန္နတာဒီတော့
အဲ့ဒီအယူမှယူထားမိပြီဆိုလို့ရှိပြီဆိုရင်တော့မကောင်းမှုတွေလွယ်လွယ်နဲ့လုပ်မယ်ကောင်းမှုတွေပယ်လိုက်မယ်မဟုတ်ပေဘူးလားမကောင်းမှုတွေလွယ်လွယ်နဲ့လုပ်ပြီဆိုလို့ရှိရင်တော့အယူအဆမမှန်တာနဲ့မကောင်းကျိုးဆိုးကျိုးကမပေးပဲနေတော့မှာလားမနေဘူးသူ့သဘာဝအရာအကြောင်းကြောင့်အကျိုးကဖြစ်ရမှာပဲဟုတ်ကဲ့လားအဲ့ဒါမကောင်းတာလုပ်လို့ရှိရင်မကောင်းကျိုးရမှာတော့သေးကြတာပဲမဟုတ်လားအခုမယုံဘူးဆိုလို့ရှိရင်ဟိုနောင်နာကတရားနာပရိသတ်ကပိုက်ဆံရေးထဲကကပိုက်နိုင်ကြီးပါလားမဖြစ်မလဲအဖန်ခံရမှာပေါ့ဝိုင်းမရိုက်တော်လှမဟုတ်လားအဲ့တော့ကပိုက်နိုင်ခြင်းဆိုတဲ့မကောင်းမှုအဒိဏာဒါနကအကြောင်းအဖန်ခံရခြင်းဆိုတဲ့ဆင်းရဲကအကျိုးအကြောင်းကြောင့်အကျိုးဖြစ်တာမဟုတ်လားအကြောင်းအကျိုးမှလွတ်တာရှိရဲ့လားရှိပါဘူးမလွတ်တာမရှိဘူးဒီတော့အကြောင်းမရှိဘူးသူဟာသူဖြစ်ခြင်းတယ်လို့ဖြစ်တယ်ပြုတ်လို့ရင်ပြုတ်လို့ခံမြပဲဘာဖြစ်ဘာကြောင့်လှုပ်လို့အကျိုးမရှိဘူးလို့ယူဆတဲ့အယူဝါဒနဲ့မကောင်းမှုအကုသို့လှုပ်ရင်အဲ့ဒီမကောင်းမှုလှုပ်ခြင်းဆိုတဲ့အကုသို့ကံဟူသောအကြောင်းကြောင့်မကောင်းကျိုးဆိုးကျိုးကတော့ရမှာပဲမဟုတ်လားသူအယူအဆကတခြားသဘာဝကတခြားမဟုတ်လားအယူအဆကသဘောမပေါက်လို့ဉာဏ်မမီလို့အယူအဆမှားနေတယ်သဘာဝကတော့သူ့သဘာဝအတိုင်းအကြောင်းအကျိုးသဘာဝအတိုင်းသွားမှာပဲမဟုတ်လားအဲ့ဒါကြောင့်အယူမှားကြီးနဲ့တောလို့တောင်းလို့လောက်ပြီဆိုလို့ရှိရင်တော့ဆင်းရဲကြိုးဆိုးကြိုးရစရာပဲများတယ်မဟုတ်လားအဲ့ဒါကြောင့်ဟုတ်ပြန်တဲ့ဒီအယူမှဒိဋ္ဌိဝိပန္နတာပယ်ရှားဖို့မလိုဘူးလားအဲ့ဒါကိုကျမ်းဂန်ကဟိုတိညာဝိပန္နတာတုန်းကဗာနဲ့ဥပမာပြခဲ့တော့စာကြောရုပ်ဥပမာပြခဲ့တယ်ဟုတ်တယ်မလားစိတ်တဝိပန္နတာကြတော့ဘယ်ရဲ၆တာနဲ့ဥပမာပြခဲ့တယ်ဟုတ်ကဲ့လားချုပ်မုတ်ကြီးအထ6တာမဟုတ်လားချုပ်မုတ်က6တာလားစိတ်က6တာလားဘယ်သူကလှည့်စားတော့စိတ်ဒီနာဝင်စိတ်တာတတ္တမာရတဝိပိကတာတန္တရမသန္တာဝန္တိတန္တရမသန္တာဝန္တိအဝိတတုစိတ်ဒေနဝင်စိတ်တာစိတ်ရဲ့အလှေစားကိုခံရရကုန်သောမာရတဝိသေကတာကိလေသာမှန်၏အလိုနိုင်ငံတို့လိုက်ကြရကုန်သောအဝိတ္တသူပညာမဲ့သူလူမိုက်တို့သည်တန်တာရေတန္တရာ၌တန္တာဝန္တိမယမနာပြေလွှာကြရကုန်၏တဲ့စိတ်ရဲ့အလှေစားခံရလို့ကိလေသာမှန်ရဲ့အလိုနိုင်ငံဆိုတာကိလေသာမှန်ရဲ့အနှိမ့်ဆက်ခံရတဲ့ပုံကိုအလိုလိုက်ရတဲ့လူဟုသမျှဟာတဲ့လူမိုက်သေးတဲ့အဲ့ဒါကြောင့်မဲသူတို့ဟာသံသရာထဲမှာတပြေးတည်းပြေးနေရတာတဲ့ရက်တယ်လို့မရှိဘူးတဲ့သံသရာထဲမှာတပြေးတည်းပြေးရတယ်ဆိုတာပါတော့တဘဝပြေးတဘဝတဘဝပြေးတဘဝဆက်ခါဆက်ကဘဝတွေဖြစ်နေရတာဒါပြောတာမဟုတ်လားဘဝတွေဖြစ်သမျှလဲချမ်းသာကြီးပဲဒီလိုကိုဟမ်ဘယ်သူကပြောတော့ဘယ်သူကပြောတော့ဘယ်တော့ကတော့ဟမ်အေးတို့ရှုပ်သွားပြီနော်မြတ်စွာဘုရားကမိန့်ကြားတာမဟုတ်လားသန္တရာထဲမှာတဘဝပြီးတဘဝပြေးပြေးသွားနေရတာဆင်းရဲကြီးပဲဟုတ်ကဲ့လားဘယ်တော့မှမိတ်ကြလဲဆိုတော့ဘေဒေသနာမှမိတ်ကြခဲ့တယ်လေငာနိုင်ပြီဤပုံဤနည်းဖြင့်ချမ်းသာမပဲဆင်းရဲသက်သက်ဖြစ်သောဒုက္ခအစုပုံကြီးဖြစ်ပေါ်လာသည်တဲ့တဲ့ပြောတော့သိပြီဟုတ်တယ်မဟုတ်လားဟုတ်ပါဗျာဟာဤပုံဤနည်းဖြင့်ချမ်းသာမဖက်ဆင်းရဲသက်သက်ဖြစ်သောဒုက္ခအစုပုံကြီးဖြစ်ပေါ်လာသည်ဆိုတာအဲ့ဒါသံသရာကြီးပြောတာပဲမဟုတ်လားဟုတ်ကဲ့လားအဲ့တော့ဘဝတွေဖြစ်သမျှလည်းဆင်းရဲပဲအဲ့ဒီဘဝတွေဘာကြောင့်ဖြစ်တယ်လဲဆိုတော့မသိလို့
ဘာမသိတယ်လဲလို့ဆိုတော့ဘဝဖြစ်ရင်ဆင်းရဲတယ်ဆိုတာမသိလို့ဒါကြောင့်မလို့ဟိုမလပါရီနတ်သမီးလူပြေလူဖြစ်တဲ့အခါကျတော့နတ်သားစီမှာနတ်သမီးပြန်ဖြစ်ရရင်ငါတော့ကောင်းမှာပဲဆိုတာနတ်သမီးဘဝဆိုတဲ့ရုပ်ခန္ဓာနာမ်ခန္ဓာရရင်ဖြင့်ဆင်းရဲဘေးအုံးမှာပဲလို့သဘောမပေါက်လို့မဟုတ်လားအဲ့ဒီသဘောမပေါက်တဲ့အဝိဇ္ဇာကြောင့်နတ်ပြည်ယောက်ျောင်းကုသိုလ်ကောင်းမှုသင်္ခါရတွေလှုပ်သည်ဒီလိုမဟုတ်လားမသိလို့လှုပ်တယ်ဆိုတာအဲ့ဒါပြောတာဟုတ်ကဲ့လားမာမသိလို့လှုပ်တာလဲဒုက္ခကိုမသိလို့ဟုတ်တယ်မဟုတ်လားဒုက္ခကိုမသိလို့မလို့အဲ့ဒီဒုက္ခရကြောင်းအလုတ်ကိုလှုပ်တယ်အဲ့ဒါသင်္ခါရဟုတ်တယ်မဟုတ်လားအဲ့ဒီနတ်သမီးအဲ့ဒီအမျိုးသမီးဟာအဲ့ဒီအလုပ်တွေလှုပ်လိုက်တာနဲ့ပဲသေတော့နတ်ပြည်မှာနတ်ရဲ့စိတ်ဝိညာဉ်နဲ့နတ်ယုတ်နမဖြစ်ပေဘူးလားအဲ့ဒါသင်္ခါရပစ္စယဝိညာဏံသင်္ခါရပစ္စယနတ်ပြည်ယောက်ျောင်းကောင်းသောအလုပ်တို့ကိုလှုပ်ခြင်းကြောင့်ဝိညာဏနတ်ပြည်၌ပဋိသင်္နေစိတ်ဝိညာဉ်ဖြစ်ရသည်မဟုတ်ပေဘူးလားပဋိစ္စသမုပ္ပါခက်သလားလွယ်လွယ်လေးနော်ဒီတော့အကြောင်းရှာတော့ခေါင်းမှာချာချာလဲဘာတွေ့တော့ဘာတွေ့တော့အဝိဇ္ဇာပေါ့မဟုတ်ဘူးလားအဝိဇ္ဇာဆိုတော့ဘာလဲမသိတာဟုတ်ကဲ့လားမသိတာမှအမှန်တဘာဝမသိတာမဟုတ်ဘူးလားအမှန်ကိုအမှန်အတိုင်းသိရင်ဖြင့်ဘဝရာကြောင်းအလုပ်လုပ်ပါမလားမလုပ်ပါဘူးဗျာ။နတ်ဘဝရာကြောင်းအလုပ်လည်းမလုပ်ဘူးလူဘဝရာကြောင်းအလုပ်လည်းမလုပ်ဘူးတခြားဘဝရာကြောင်းအလုပ်လည်းမလုပ်ဘူးအမတ်တချို့များခွေးဘဝရာကြောင်းအလုပ်တောင်လုပ်ကြသေးတယ်။အဲ့ဒါတွေ့ဘူးလားမတွေ့ဘူးနော်။ဘယ်တွေ့ဘူးမလဲတက္ကသိုလ်ဓမ္မသဘင်မှစနှံ့အောင်မဖတ်ဖဲနဲ့ပဲ။ဟုတ်ကဲ့လား။ဟဲ့တက္ကသိုလ်ဓမ္မသဘင်နှောင်းဖတ်ရင်တွေ့လိမ့်မယ်နော်ခွေးဘဝလူချင်းလို့ခွေးသွားဖြစ်ရတာနော်ထားကြပါစို့အဲ့တော့ဘဝဆင်းရဲလို့မသိတဲ့အတွက်ဘဝရာကြောင်းအလိုလုပ်တယ်အမှန်အတိုင်းမသိတာရုပ်ဖြစ်ရင်ရုပ်ရဲ့ဖြစ်ပျက်ဆင်းရဲနာမ်ဖြစ်ရင်နာမ်ရဲ့ဆင်းရဲဖြစ်ပျက်ဆင်းရဲတွေ့ရမယ်ဒါကအဲ့ဒီဖြစ်ပျက်ဆင်းရဲတယ်မဟုတ်ဘူးဒုက္ခခေါ်တဲ့အများသိတဲ့ဆင်းရဲအဖုံဖုံတွေ့ကြုံရအောင်ပဲ။သာဒုက္ခ၊သမိဒုက္ခ၊ဇနိဒုက္ခ၊အစာဒုက္ခ၊အဝတ်ဒုက္ခ၊အနေဒုက္ခနောက်ဆုံးမှအသေးတောင်မှပဲဒုက္ခရောက်အဝေးသွားတာဟုတ်မဟုတ်ဘူးလား။တော်အဝေးသွားတာ။တခါတခါဘယ်နေရာနေမှန်းတော့မသိဘူး။မသိပေမဲ့မသွားလို့မသွားပဲနေလို့ရသလားဆိုတော့မရရအောင်ရှားသွားရတာပဲအဲ့ဒီကသဒုက္ခရောက်တာဟုတ်လားအဲ့ဒီဒုက္ခကိုမသိတာအဝိဇ္ဇာဟုတ်လားအဲ့တော့မသိဘူးဆိုတော့အမှန်တဘာဝမသိဘူးဆိုတော့ဘာသိနေတာလဲအဲ့ဒီအမှားသိတာကိုဘာခေါ်လဲဝိပန္နတာမဟုတ်ဘူးလားအမှားသိဆိုတာအသိမှားတာစိတ်ဓာဝိပန္နာတာဟုတ်ကဲ့လားအသိမှားတော့အမှတ်မှားတယ်သိညာဝိပန္နာတာတခါသိညာမှားပြန်အမှတ်မှားပြန်တော့တခါအသိမှားပြန်နေဟုတ်တယ်မဟုတ်လားစိတ်ဓာဝိပန္နာတာအဲ့ဒါလို့အသိမှားအမှတ်မှားအယူဆမှားနေတာဟာအမှန်တဘာဝမသိတဲ့အဝိဇ္ဇာကြောင့်ဒီလိုမဟုတ်လားအမှန်တဘာဝသိတဲ့မသိတဲ့အဝိဇ္ဇာကိုပယ်နိုင်လို့အမှန်တဘာဝသိတဲ့ဝိဇ္ဇာတမ္မာဒိဋ္ဌိအသိမှန်အမြင်မှန်ရရင်ဖြင့်တင်ညာဝိပန္နတာစိတ်တဝိပန္နတာဒိဋ္ဌိဝိပန္နတာဖြစ်မလားမဖြစ်ဘူးဟုတ်ကဲ့လားအဲ့တော့အဲ့ဒီဝိပန္နတာတွေမှောက်မှောက်မှားမှားဖောက်ဖောက်ပြန်ပြန်မှားမှားရင်းရင်းနေမဖြစ်ရအောင်အသိမှန်မှုအရေးကြီးတယ်အသိမှန်အောင်ဘာလုပ်မလဲအရှိသမာဝကိုအရှိအတိုင်းသတိနဲ့စောင့်ရှုတဲ့အလုပ်လုပ်ရမယ်အဲ့ဒါလို့ဆိုရင်တဖြည်းဖြည်းစိတ်တည်ငြိမ်လို့တမာရီအကောင်းလာတာနဲ့အမျှအရှိကိုအရှိအတိုင်းသိတော့အမှန်သဘာဝသိရော
ဒီလိုဆိုတော့အတိမားတွေလာအောင်မလားမှန်ပါပါဘုရားအမှန်မားတွေလာအောင်မလားမှန်ပါဘုရားဒီတော့အဲ့ဒီအတိမားအမှန်မားအယူမားတွေပျောက်သွားအောင်လို့ပဲအခုနသာသနာလျှောက်တုန်းကပြောတယ်တတိပဌံ၄ပါးမြတ်တရားကိုဟောကြားချီးမြှင့်တော်မူပါဘုရားဟောကြားရုံနဲ့ပျောက်သလားမှန်ပါဘုရားဘယ်လိုမှလဲကိုယ်တိုင်ကျင့်ကိုယ်တိုင်တွေးမှပျောက်သည်သို့သောမဟောကြားပဲနဲ့ကျင့်တတ်ပါမလားကျင့်တတ်ပါဘုရားအဲ့တော့ဟောဖို့မလိုဘူးလားမလိုပါဘူးခင်ဗျာဘယ်လိုဟောရမလဲလွတ်လွတ်လေးအရှိကိုအရှိတိုင်းရှုပေါ့မဟုတ်ဘူးလားမဟုတ်ပါဘူးဘယ်လိုလဲရှုလို့ရပါဘူးဒါပဲလူရင်းကမဟုတ်လားအကျေတဝင့်မြတ်စွာဘုရားဟောတာကတော့ဒီလိုဟောတယ်ဧကယနောယံဘိခဝေမဂောသတ္တနာဝိသုရိယာသောကပရိဒေဝနံသမတိတ်ကမာယဒုက္ခဒေါမနသာနာအဋ္ဌင်္ဂမာယညာယတ္တအဓိကမာယနိဗ္ဗာနတ္တသစ္စိကရိယာယယတိတံသတ္တရောတတိပဋ္ဌာနာအာတာပိသမ္မဇာနောတတိမာဝိနေယလောကေဘိသာဒေါမနတံဝေဒနာတုဝေဒနာနုပတိဝိဟရတိအာတာပိသမ္မသာနောတတိမာဝိနေယလောကေဘိသာဒေါမနတံစိတ်တေစိတ်တာနုပတိဝိရတိအာတာပိသမ္မသာနောတတိမာဝိနေယလောကေဘိသာဒေါမနတံဓမ္မေတုဓမ္မနုပတိဝိရတိအာတာပိသမ္မသာနောတတိမာဝိနေယလောကေဘိသာဒေါမနတံအဲ့ဒီလိုအစိုက်ဖြင့်မြတ်စွာဘုရားသတိပဋ္ဌာန်၄ပါးကိုဟောတယ်ယုတ်ထင်ရှားဖြစ်ပေါ်ရင်ထင်ရှားဖြစ်ပေါ်တဲ့ယုတ်ကိုအရှိအတန်ရှုသိနေပါတဲ့ကာယ ानु ပသနာတတိပဋ္ဌာန်ခံစားမှုတွေဖြစ်လို့ရှိရင်လည်းကောင်းခံစားဆိုးခံစားမကောင်းမဆိုးခံစားပဲခံစားမျိုးမဆိုးခံစားတဲ့သဘောအနေနဲ့အရှိအတန်ရှုသိနေပါတဲ့စိတ်တွေဖြစ်ပေါ်လို့ရှိရင်လည်းစိတ်ကောင်းစိတ်ဆိုးကုသိုလ်အကုသိုလ်ဘယ်လိုစိတ်မျိုးမဆိုးဖြစ်သမျှတတိကပိအရှိအတန်ရှုသိနေပါစိတ် ानु ပသနာတတိပဋ္ဌာန်မြင်သဘောကြားသဘောနံသဘောစသဘောစိုက်တဲ့သဘောတွေဖြစ်နေလို့ရှိရင်လည်းသူ့သဘာဝအတိုင်းအရှိကိုအရှိအတိုင်းရှုသိနေပါဓမ္မ ानु ပသနာတတိပဋ္ဌာန်ဟုတ်ကဲ့လားဘယ်နှမျိုးတော့ပါပါတော့အဲ့ဒီအတိုင်းသာဖြစ်ပေါ်တိုင်းဖြစ်ပေါ်တိုင်းတော့ယုတ်ဝေဒနာစိတ်သဘောဆိုတာတွေကိုမပြတ်မလားအရှိအတန်ရှုပြီဆိုလို့ရှိရင်စိတ်တည်ငြိမ်လာမယ်တည်ငြိမ်လာပြီဆိုလို့ရှိရင်အရှိတဘာဝကိုအရှိတိုင်းသိရောဒီလိုသိပြီဆိုလို့ရှိရင်အတိမှအမှန်မှအယူမှရှိဦးမလားသိရပါဘူးဗျာဒါတွေပယ်နိုင်တယ်လေဝိပ္ပန္နတာသုံးမလုံးပယ်နိုင်သည်တကယ်လို့များမပယ်နိုင်ရင်တော့မရှုလို့ပေါ့ဟုတ်လားအဲ့ဒါမရှုဘူးဆိုလို့ရှိရင်မသိဘူးအမှန်တဘာဝမသိဘူးအမှန်တဘာဝမသိဘူးဆိုလို့ရှိရင်တော့အမှားတွေမလုပ်ပေးဘူးလားအမှန်တဘာဝမသိတဲ့အတွက်ကိလေသာတွေလောဘတွေဖြစ်မယ်ဒေါသတွေဖြစ်မယ်မောဟတွေဖြစ်မယ်မာနတွေဖြစ်မယ်မဖြစ်ပေဘူးလားအဲ့ဒါတွေဖြစ်ပြီဆိုလို့ရှိရင်တော့လောဘကြောင့်ဆင်းရဲလဲတွေ့ရမယ်ဒေါသကြောင့်ဆင်းရဲလဲတွေ့ရမယ်မောဟမာနကြောင့်လည်းဆင်းရဲတယ်တွေ့ရမယ်ဟုတ်ကဲ့လားအဲ့တော့အဲ့ဒါကိုမှကျန်ကန်ကတော့တခါတမျိုးပြောသေးတယ်ဘယ်လိုပြောသလဲလို့ဆိုတော့အဲ့ဒါလို့အမှန်တဘာဝမသိဘူးဆိုလို့ရှိရင်တော့စိတ်ဟာအလှဲစားခံရတော့တာပဲတဲ့အလှဲစားခံရတာသိလို့လားမသိလို့လားမသိဘူးအဲ့လှဲစားပြီဆိုလို့ရှိရင်တော့ဘယ်နှနည်းနဲ့လှဲစားတော့သုံးနည်းနဲ့လှဲစားတယ်ဟုတ်တယ်မဟုတ်လားဘယ်လိုသုံးနည်းနဲ့လှဲစားလဲအမှားမှတ်စေတဲ့နီးနဲ့လည်းလှဲစားတယ်အမှားသိစေတဲ့နီးနဲ့လည်းလှဲစားတယ်အမှားကိုယူဆစေတဲ့နီးနဲ့လည်းလှဲစားတယ်ဒီလိုမဟုတ်လားအဲ့ဒါလို့အမှားမှအမှားသိအမှားကိုယူဆပြီဆိုလို့ရှိရင်တော့တဲ့တန်ရောစင်တွေဖြစ်ပြီတဲ့ဘာတွေဖြစ်ပြီတဲ့တန်ရောစင်ဆိုတာဘာပါလဲ
သံတရာတဲ့ကမလွတ်ရအောင်ချီနှောင်ထားတဲ့ကျိုးဟုတ်ကဲ့လားသံတရာတဲ့ကမလွတ်ရအောင်ချီနှောင်ထားတဲ့ကျိုးဘယ်နှချောင်းရှိတယ်လဲဆိုတော့ဘယ်လောက်တုတ်တယ်လဲမမြင်ရအောင်ကိုသိတယ်ဟုတ်တယ်မဟုတ်လားအဲ့ဒီကျိုးဆယ်ချောင်းကဘာတွေတဲ့တော့ဒီမှာလေသောမုတ်တဲမှာမမျောဇေယံကျိုးဆယ်တံဧကံဖြတ်ရမည်ဒီဝီသီလအဲ့တော့ဒီနေ့အဲ့ဒီကျိုးဆယ်ကြောင်းခေါင်းစဉ်ပြောလိုက်မယ်လက်ဖြံချက်မှာသဘောတရားပြောကြရမယ်ဟုတ်လားကျိုးဆယ်ကြောင်းဘလောက်တုံ့မှန်းတော့မသိဘူးဒါပေမဲ့ကျိုးနာမည်တော့သိထားရပထမဆုံးကဒိဋ္ဌိတဲ့ဒီဆိုတာဒိဋ္ဌိဒီနေရာမှာတော့ဗရဏအဖြစ်သက္ကာယဒိဋ္ဌိအတ္တဒိဋ္ဌိဒါကိုဆိုလိုတယ်ဒါပေမဲ့ဒိဋ္ဌိမှန်သမျှကျိုးကြီးပဲဝိဆိုတာကဝိသိကိစ္စဝိကပါလေဝိသိကိစ္စသီလဆိုတာကသီလဗတ္တပရာမာသသီလကပါလေသီလဗတ္တပရာမာသပဋိကကတော့ပဋိကပဲဒေါသကိုပြောတာဒေါသနဲ့ပဋိကအတူတူပဲဒိဋ္ဌိတန်ရောဇင်ဝိသိကိစ္စတန်ရောဇင်သီလပဒပရာမာသတန်ရောဇင်ပဋိကတန်ရောဇင်ကာမကကာမရာဂတန်ရောဇင်ဟုတ်ပြီလားဘယ်နှချောင်းတော့အောက်ကျိုး၅ချောင်းအောက်ကျိုး၅ချောင်းတစ်ချောင်းချောင်းနဲ့အချီခံရပြီဆိုလို့ရှိရင်တော့ကာမဘုံတဲ့တဝဲလဲလဲနဲ့ဆင်းရဲပြီဥတော်တဲ့ကာမဘုံဘယ်နှဘုံကြာဘူးတော့ဆက်တဘုံမဟုတ်လားအပယ်လေးဘုံလူဘုံနတ်၆ဘုံဟုတ်ကဲ့လားအပယ်လေးဘုံကဘာတွေတော့ဒိဋ္ဌာသူရကေအခုဒီပြောခဲ့တဲ့အောက်ကျိုး၅ယောက်နဲ့ကတချောင်းချောင်းမြန်မိပြီဆိုရင်တော့ငရဲမှလည်းကြာမယ်အသူရကေလည်းဖြစ်နိုင်တယ်ပြိတ္တာဘဝလည်းရောက်နိုင်တယ်တရိစ္ဆာန်ဘဝမှာလည်းအချီခံရနိုင်တယ်လူဘဝမှာလည်းအချီခံရမယ်နတ်၆ဘုံတဘုံဘုံမှာလည်းအချီခံရနိုင်တယ်တဲ့ကာမဘုံတစ်ဆက်တဘုံမှာဒီကျိုး၅ချောင်းကခြီးထားတာတဲ့နောက်အဲ့ဒီကျိုး၅ချောင်းကဘာတွေပါလိုက်မနော်တန်ရောစဉ်ဆိုတဲ့သကလုံးလေးထည့်ပေးလိုက်ပါဒိဋ္ဌိတန်ရောစဉ်ဟုတ်ကဲ့လားအောက်ကျိုးလားအထက်ကျိုးလားအောက်ကျိုးပါဗျာဒီကျိုးတွေအချီခံရရင်ဘယ်ဘုံတွေဖြစ်မနော်ကာမတစ္ဆေတဘုံမှဖြစ်ပြီဟုတ်ကဲ့လားနာရူမရာဂတံယောဇဉ်အရူပရာဂတံယောဇဉ်မာနတံယောဇဉ်ဥဒ္ဒိစ္စတံယောဇဉ်အဝိဇ္ဇာတံယောဇဉ်ကျိုးပဲနှစ်ချောင်းအထက်ကျိုးလားအောက်ကျိုးလားဒီကျိုး၅ချောင်းအချီခံရရင်ဘယ်မှာဖြစ်မလဲမြမဘုံမှာဖြစ်မယ်ဟုတ်ကဲ့လားဒီကျိုး၅ချောင်းအချီခံရရင်အောက်ဘုံတွေကတော့လွတ်သွားပြီဟုတ်တယ်မလားဘယ်ဘုံမှာအချိန်ခံရမလဲနော်အထက်ဘုံမှာအချိန်ခံရမည်ဆိုရူမရာဂတန်ယောဇဉ်ဝုဆင်းရဲ့မှာမလွတ်ရအောင်
ှီနှောင်တတ်သောစင်ကျိုးဆယ်ချောင်းဆိုသည်မှာဒိဋ္ဌိတန်ရောစဉ်ဆိုစင်ရဲ့မှာအဲ့ဒီကြိုးတွေဘာကြောင့်အခြေခံရသလဲဆိုတော့ဝိပန္နတာ၃ပါးကြောင့်စိတ်အလှစားခံရလို့ဟုတ်ကဲ့လားဘာကြောင့်စိတ်ကအလှစားခံရသလဲဆိုတော့အမှန်တဘာဝမသိလို့ဒီတော့အမှန်တဘာဝသိအောင်အရှိကိုအရှိတဘာဝအတိုင်းရှုကြည့်ရင်ဖြင့်စိတ်အလှစားခံရပါမလားမခံစားရဘူးဆိုလို့ရှိရင်တော့ကြိုးတွေပါဖြစ်သွားမလဲထောင်းထောင်းပြတ်သွားမည်နဲ့ပြန်ကြမှဆက်ပြီးကြိုးဖြတ်ကြရအောင်ဒီကနေ့တော့ကြိုးကိုပဲရေးတွဲရနော်ဒါကြောင့်မို့လို့ဘုန်းကြီးတို့ပရိသတ်ဟာဝတ်ဆင်းရဲတဲ့မှာတဝဲလဲလဲနဲ့ဆင်းရဲတန်ត្រာကြီးလဲနေအောင်ခြိနှောင်တတ်တဲ့ဒီတန်ရောစဉ်ကြိုးဆယ်ပါးကိုထောင်းထောင်းပြတ်ကြအောင်ဖြတ်နိုင်မှုအတွက်ယုတ်တဘာဝနန္တဘာဝအရှိကိုအရှိအတိုင်းရှုသိတဲ့ဝိပဿနာတတိသမာဓိဝိပဿနာဉာဏ်ကိုမိမိတို့သဏ္ဍာန်မှာထက်ထက်သဏ္ဍာန်ဖြစ်ပွားအောင်မပြတ်မလရှုမှတ်ပွားများကြိုးစားအထောက်ကြခြင်းအပြင်ကြိုးဆယ်ကြောင်းပြတ်ပြီးတော့ဝဆင်းရဲကလွတ်ရာနိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေ။